စေယုံမှာကလေးတွားမွေးရကနေထိုင်းကလေးနဲ့မြန်မာကလေးမှာတွားခဲ့တဲ့ဖြစ်ရပ်ဖြစ်စဉ်မှာတော့6လပိုင်း16ရက်နေ့ကထိုင်းသတင်းနေမှာဖော်ပြလာတယ်ထိုင်းနိုင်ငံစမူစာခေါင်ခရိုင်ကထုံးဘဲမြို့မှာရှိတဲ့စေယုံတစ်ခုမှာပြီးခဲ့တဲ့လ17ရက်နေ့ကထိုင်းမိသားစုနဲ့မြန်မာမိသားစုတို့ဟာကထုံးဘဲမြို့မှာရှိတဲ့စေယုံမှာကလေးတွားမွေးဖွားခဲ့ကြပြီးစေယုံကအစင်မှာတော့ကလေးချင်းမှာတွားခဲ့ကြပါတယ်ဒီလိုနဲ့မြန်မာကလေးကိုရသွားခဲ့တဲ့ထိုင်းမိသားစုမှာကလေးရဲ့ဖခင်ဖြစ်သူဟာသူတို့နဲ့ပလာတဲ့ကလေးဟာမွေးကစားအချိန်ကမျက်နှာနဲ့မတူပဲတခြားစီဖြစ်နေတာကြောင့်ဆေးရုံကိုဖုံးဆက်မိခဲ့ပေမဲ့ဆေးရုံကမွေးကစားကလေးတွေဟာဒီလိုပဲခဏခဏမျက်နှာပြောင်းနေတယ်အဲ့ဒါရှင်တို့ကလေးပဲဆိုပြီးပြောခဲ့တာကြောင့်ကလေးရဲ့မိဘတွေမှာမတင်ကဖြစ်ရုံကလွယ်ပြီးဘာမှမတတ်နိုင်ပဲဒီတိုင်းနေထိုင်ခဲ့ကြပါတယ်ဒီလိုနဲ့တနေ့မှာတော့ကလေးရဲ့အဖေနဲ့အမေဖြစ်သူထိုင်းလူမျိုးတွေမှာသူတို့အိမ်မှာရှိနေတဲ့မြန်မာကလေးနဲ့မိမဖြစ်သူမိဖွားကစားကရိုက်ထားတဲ့သူတို့ကလေးရဲ့ပုံနဲ့ရှင်ကြည့်တဲ့အခါမှာတော့သူတို့ကလေးရဲ့မျက်နှာဟာမျက်ခုံထူထူနဲ့သပင်ရှည်ရှည်ဖြစ်ပြီးသူတို့အိမ်မှာရှိနေတဲ့ကလေးကတော့သပင်ပပမျက်ခုံမွေးမရှိတာကြောင့်ကလေးနှစ်ယောက်လုံးရဲ့ပုံကိုယူပြီး Facebook ပေါ်တင်ပြီးအကျိုးအကြောင်းရေးကဒီပုံနှစ်ခုတည်းကကလေးဟာတယောက်တည်းဖြစ်နိုင်လားဆိုပြီးမေးမြန်းတဲ့အခါမှာတော့လူအများစုကဒီပုံထဲကကလေးနှစ်ယောက်ဟာတယောက်ချင်းစီဖြစ်နိုင်ပြီးအဖြစ်မှန်သိချင်းရင်တော့ DNA စစ်တင်တယ်လို့ comment တွေအများကြီးပေးခဲ့တာကြောင့်ကလေးရဲ့ဖခင်ဖြစ်သူမှာသူတို့အိမ်မှာရှိနေတဲ့ကလေးနဲ့မိမဖြစ်သူကိုစေယုံခေါ်သွားကတွေးဆခဲ့ပါတယ်တွေးဆကြည့်တဲ့အခါမှာတော့ကလေးရဲ့တွေးနဲ့ထိုင်းလူမျိုးမိဘနှစ်ပါးရဲ့တွေးဟာတွေးအုပ်စုတခြားစီဖြစ်နေတာကြောင့်ထိုင်းလူမျိုးကလေးအဖေဖြစ်သူမှာဆရာဝန်တွေကိုသူတို့ကလေးနဲ့ကလေးချင်းမှာတွားတဲ့မိသားစုကိုဆက်သွယ်ပြီးစစ်ဆေးမှုတွေပြုလုပ်ပြီးကလေးချင်းပြန်လည်ပေးဖို့တောင်းဆိုခဲ့ပါတယ်နောက်ပြီးကလေးချင်းမှာတွားခဲ့တဲ့ကလေးရဲ့အဖေဖြစ်သူထိုင်းလူမျိုးပြောပြတာကပြီးခဲ့တဲ့လ17ရက်နေ့ကမိမဖြစ်သူကလေးမွေးတဲ့ကလေးမွေးပြီးနောက်ပိုင်းမှာကလေးဟာအသက်ရှူအရန်မြန်နေတာကြောင့်အရေးပေါ်အခန်းမှာဆေးကုသမှုခံယူခဲ့ရပြီးကလေးအမေနဲ့ကလေးကိုဆေးရုံဘက်ကခွဲထားခဲ့တဲ့နောက်ပြီးကလေးကိုတရမမှတစ်ချိန်ပဲတွေ့ခွင့်ရှိတဲ့အဲ့လိုကလေးနဲ့တွေ့ရတဲ့အချိန်မျိုးတွေမှာကျွန်တော်ဟာကလေးရဲ့အဖိုးဖွားတွေကိုပြဖို့အမြဲတမ်းဓာတ်ပုံခိုးရိုက်ထားတဲ့ဓာတ်ပုံထဲမှာတော့ကျွန်တော်တို့ကလေးဟာမျက်ခုံထူထူသပင်ရှည်ရှည်နဲ့ဒီလိုနဲ့18ရက်နေ့စေယုံကဆင်းတော့ကျွန်တော်တို့ကလေးဟာရုပ်ပြောင်းနေတယ်နောက်ပြီးကလေးဝတ်ထားတဲ့အဝတ်အစားတွေကလည်းကျွန်တော်ဝယ်ပေးထားတဲ့အဝတ်အစားတွေမဟုတ်ဘူးအရေးအကြီးဆုံးကကလေးလက်နဲ့ခြေထောက်မှခြစ်ထားတဲ့ကလေးနမဲ့တွေလည်းမရှိဘူးပြုတ်နေခဲ့တဲ့ဒီလိုနဲ့အိမ်ကိုပြန်ရောက်လာတော့မွေးကစားအချိန်ကရိုက်ထားတဲ့ပုံနဲ့ကျွန်တော်တို့လက်ထဲမှာရှိနေတဲ့ကလေးဟာတခြားစီဖြစ်နေတယ်အဲ့ဒါနဲ့ DNA စစ်ခဲ့ပြီးပြီးခဲ့တဲ့15ရက်နေ့မှာအဖြေတီးရတာကြောင့်ဆရာဝန်တွေဘက်မှကျွန်တော်တို့ကလေးနဲ့ကလေးချင်းမှာတွားခဲ့တဲ့မြန်မာမိသားစုကိုဆက်သွယ်ပြီးကလေးချင်းပြန်လဲပေးခဲ့တာဖြစ်တယ်လို့ကလေးရဲ့ဖခင်ဖြစ်သူမှပြောပါတယ်။နောက်ပြီးမြမကလေးရဲ့အဖေနဲ့အမေပြောတာကဆေးရုံကပြန်ဆင်းလာပြီးနောက်ပိုင်းမှာသူတို့ရဲ့ကလေးဟာမွေးကစားကအချိန်နဲ့မျက်နှာချင်းမတူပဲသပင်နေရှိပြီးမျက်ခုံတွေထူနေတာကြောင့်စိတ်ထဲမှာတမျိုးကြီးဖြစ်နေခဲ့တာဖြစ်တယ်လို့ပြောပါတယ်။နောက်ပြီးကထုံးမဲ့မျိုးဆေးရုံရဲ့ဥက္ကဋ္ဌဖြစ်သူပြောတာကအခုလို့အမှားယွင်းဖြစ်တာကတော့ကျွန်တော်တို့ဆေးရုံရဲ့နတ်သမားတွေရဲ့ပေါ်စားမှုကြောင့်ဖြစ်တာအဲကြောင့်ကျွန်တော်တို့မှတာဝန်ရှိတဲ့နောက်ပြီးကလေးမိဘနှစ်ဖက်စလုံးကိုလည်းကျွန်တော်တို့စေယုံဘက်ကတောင်းပန်နေ။နောက်ပြီးကလေးတွေကိုဒီစေယုံမှာအသက်20ပြည့်တဲ့အထိစေကူတာမှုတပြားမှမယူဘဲအလကားကုပေးသွားမယ်။စေယုံမှာလာပြီးစေကူတာမှုခံယူတဲ့အခါမျိုးတွေမှာလည်းသူများတွေလိုစောင့်နေစရာမလိုပဲကြိုတင်ဖုံးဆက်ပြီးတာနဲ့စေယုံဘက်ကအချက်လက်တွေလုပ်ပြီးတခါတည်းစေကူတာမှုပြုလုပ်ပေးသွားမှဖြစ်တယ်လို့စေယုံဥက္ကဋ္ဌမှပြောပါရယ်။ဒီလိုနဲ့ထိုင်းမိသားစုဘက်ကကလေးရဲ့ဖခင်ဖြစ်သူကအခုလို့ဖြစ်သွားခဲ့တဲ့အတွက်နင်းနာကြီးအနေနဲ့ဘတ်နှစ်သိန်းတောင်းခဲ့ပြီးတသိန်းကတော့သူတို့မိသားစုအတွက်ဖြစ်ပြီးနောက်ထပ်ဘတ်တသိန်းကတော့မြမမိသားစုတွေအတွက်ဖြစ်တယ်။အဲ့ဒီနင်းနာကြီးဘတ်နှစ်သိန်းကိုလည်းစေယုံဘက်ကကလေးမိဘတွေကိုပေးအပ်သွားမှဖြစ်တယ်လို့ထိုင်းသတင်းမှပြောပါရယ်။နောက်ပြီးအခုလို့ကလေးချင်းမှာသွားခဲ့တဲ့ကလေးနှစ်ယောက်စလုံးဟာမိန်းကလေးတွေဖြစ်ကြပြီးစေယုံဘက်ကပြောတာကတော့ကလေးတွေကိုရေနေတိုင်းချိုးပေးရတာကြောင့်ကလေးတွေရဲ့ခြေနဲ့လက်မထည့်ထားတဲ့နာမည်တွေကိုဖြုတ်ခဲရတာကြောင့်အခုလို့မှာယွင်မှုဖြစ်ခဲ့တာဖြစ်တယ်လို့စေယုံဘက်ကပြောပါရယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လဲပြောပြပေးသွားတာကတော့စေယုံမှာသွားပြီးမိဖွားရကနေထိုင်းကလေးနဲ့မြန်မာကလေးမှာသွားခဲ့တဲ့ဆိုတဲ့ထိုင်းတဲ့တင်ကိုကျွန်တော်ပြန်လဲပြောပြပေးသွားတာပဲဖြစ်ပါတယ်